ဟုတ်အာမင်္ဂလာပါအဲကျွန်တော်တို့ဒီဒီပင်နာနဲ့ပတ်သက်ပြီးတော့ဒီ15မိနစ် view ကနေပြီးတော့ကြိုဆိုပါတယ်အဲ့တော့ပထမဦးဆုံးဟိုကျွန်တော်တို့ဒီကြည့်တဲ့သူတွေသိအောင်မိတ်ဆက်စကားလေးပြောပြပါခင်ဗျဟုတ်ဟုတ်ကဲ့အချမ်းနာမည်ပြေဆောင်အမေချမ်းလို့ခေါ်ပါတယ်ညဒီနှစ်ဇန်နဝါရီမှာဒီထိုင်းနိုင်ငံဘန်ကောက်မြို့မှာ information technology assumption university ကနေပြီးတော့ information technology ပါပါနဲ့မဆိုင်ယူတာပါရှင့်ဒီကျောင်းတက်နေတဲ့တောင်ဆောင်မှာကျောင်းအလမ်းမှာပဲ research assistant နေနဲ့ရော developer ရာထူးနေနဲ့လုပ်လုပ်ခဲ့ပါတယ်ဒီကျောင်းကိုမ join ခဲ့ဒီ master မျိုးကတော့ဒီမြန်မာနိုင်ငံမှာ gas TV မှာ web engineer ရာထူးနဲ့အလုပ်လုပ်ခဲ့ပါတယ်ဟုတ်ကဲ့အာကျွန်တော်ကအခုဒီမှာကျွန်တော်မေးဖို့အတွက်ရည်ရွယ်ထားတာက react native ပေါ့နော်အဲ့တော့ကျွန်တော်သိထားတာမေးချမ်းကreact လည်းလုပ်ဖူးတယ် react native လည်းလုပ်ဖူးတယ်နောက်ပြီးတော့ဟိုဘက်ယူရီးယားကိုရောက်တဲ့ယူရီးယားမှာကျောင်းသားတက်တဲ့ခြံမှာတော့ machine learning ပေါ့ဒီဘာတွေနဲ့ပတ်သက်ပြီးတော့လည်းအတွေ့အကြုံရှိတယ်ပေါ့နော်အာဒါပေမဲ့ကျွန်တော်ဒီမှာတော့ focus ထားပြီးမေးမှာ react native နဲ့ပတ်သက်ပြီးတော့ focus ထားပြီးမေးမှာပေါ့အဲ့တော့အဲ့ react native နဲ့ပတ်သက်တဲ့အတွေ့အကြုံကဘာတွေရှိခဲ့လဲအဲ့ဒါလေးလည်းကျွန်တော်တစ်ချက်ပြောပြပေးပါဦးဟုတ်ကဲ့ရပ်မှာအလုံးလုံးတော့ကတော့တို့ကဒီ project ရဲ့ requirement specification ပေါ်လိုက်ပြီးတော့ဒီ language သုံးတာဒီ framework သုံးတာတွေကိုယ်ရယ်ပေါ့နော်တစ်ခုနဲ့တစ်ခုနဲ့မတူရဲ့အဲ့ဒီတိုင်းမှာအများသောအားဖြင့် VNA template လောက်တဲ့ဟာတော့ application နှစ်ခုပေါ့နော်ဟုတ်ဟုတ်ဟုတ်အဲ့တော့ဒီကျွန်တော်ကတော့ဟိုပါပေါ့နော်ကျွန်တော်ကဒီလိုမျိုးအဲ့လိုမျိုး cross platform အနေနဲ့ပတ်သက်လို့ရှင်ကျွန်တော်ကflutter ကိုသုံးမှုတာပေါ့နော် flutter နဲ့ application တွေရေးတယ်နောက်တင်တာလည်းရှိတယ်ဆိုအဲ့တော့ကျွန်တော်သိတဲ့အနေအထားမှာဒီ react native ကဟိုဘယ်လိုပြောရလဲကျွန်တော်တို့ဒီဟိုတကယ်တမ်းပြောရင် react native ရဲ့ concept ကအရင်ကောင်းတယ်ပေါ့နော်အဲ့တော့အဲ့ဒီဟို flutter တောင်မှသူ react ဒီ react native မဟုတ် react ပေါ့အဲ့ react ကသူ့ရဲ့ဒီဟာကို inspire ယူပြီးတော့လုပ်ထားတာရှိတယ်ပေါ့နော်အဲ့တော့ဒီ react native မှာရှိတဲ့ဟိုဘယ်လိုပြောမလဲသူ့ရဲ့ core concept နဲ့ပတ်သက်ပြီးတော့အဲ့အရာလေးကိုနည်းနည်းတော့ရှင်းပြပေးပါလားဟုတ် VR native မှာကဒီ VR native form သွားခဲ့ပေါ့နော်ပထမအုံးဆုံးကသူက VR ကို inspire ယူထားပြီးလုပ်တာဆိုတော့ VR ရဲ့ main concept ပုံစံအတိုင်းပဲသွားတာများရဲ့ဆရာအဓိကအဲ့ component based architecture ပေါ့နော်အဓိကသူ့ရဲ့ component တွေရဲ့ hierarchy ပေါ့ multi ပြီးတော့ component usage ပေါ့ multi reusability ကိုပို့ပြီးတော့အတားအောင်ပြုလုပ်ထားရလို့မြင်နေဆရာဟုတ်သူ့ရဲ့ main concept မှာဆိုရင်နောက်တစ်ခုကကြတော့ state management ပေါ့နော်ဟုတ်same management ကိုပြောရမယ်ဆိုရင်အလွယ်ပြောရမယ်ဆိုလို့ရှိရင်တော့ဒီ data တွေကိုဘယ်လို manage လုပ်မလဲပေါ့ဒီ app တစ်ခုမှာဆိုလို့ရှိရင်ဥမာပြ memory usage ပေါ့ multi ပြီးတော့ဒီ API call တွေကိုဘယ်လိုတက်တာအောင်လုပ်မလဲဒါမျိုးကဒီ developer ရဲ့ concept နဲ့အများကြီးသက်ဆိုင်နေလို့မြင်နေဆရာဟုတ်ဟုတ်အဲ့တော့အဲ့လို state management လို့ပြောလိုက်တဲ့ခါကျတော့ကျွန်တော်တို့ဒီကျွန်တော် flutter ဘက်ကဆိုလို့ရှိရင် flutter မှာသူက state management ရှိတယ် state management ကပါရှိလဲဆိုတော့ဒီ ephemeral state ပေါ့နော်ပြောရရင်ဒီ widget တစ်ခုပေါ်မှာထားတင်ပြီးတော့ run တဲ့ state ပေါ့အဲ့ဒါရှိသလို application state ဆိုတာလည်းရှိတယ်အဲ့တော့အဲ့ဒီဘက်မှာလည်းအဲ့လိုမျိုးရှိလားဟုတ်အဲ့ဒီမှာじゃဒီမှာじゃတော့ဒီ react native မှာဆိုလို့ရှင်じゃသူကဒီ component application တစ်ခုလုံးရ state တစ်ခုပေါ့နော်အဲ့ state တစ်ခုအထက်ကမှမှာပါသူက component alike ပေါ်မှာ state တွေပြန်ရှိအားဆရာဒီ component alike မှာဆိုရင်သူက container component နဲ့ presentation နဲ့ component ရှိသလိုပြောပေါ့ဆရာ container component ကတော့ mainlyသူက state နဲ့ diet ဆက်သွယ်နေတဲ့ဟာ presentation နဲ့ component ကသူ့မှာ state မရှိဘူး state မရှိဘူးဒါပေမဲ့သူ့ရဲ့ data တွေကို container ရဲ့ component ရဲ့ data flow ကနေ parent to child component ပုံစံနဲ့ data အသွားအလာလောက်တယ်ပေါ့နော်ဟုတ်အဲ့လိုပုံစံမျိုးသူက state ကတော့ application တစ်ခုမှာ state တစ်ခုရှိရဲ့အဲ့ state ထဲမှာသူ့ရဲ့ component ပိုင်းလိုက် data သိမ်းတဲ့ storage state ပုံစံရှိရဆရာဟုတ်အဲ့တော့ကျွန်တော်တို့အဲ့ဟိုဘက်မှာဆိုရင်တော့ flutter ဘက်မှာဆိုရင်သူကကျွန်တော် ephemeral state လို့ခေါ်တာပေါ့နော် widget တစ်ခုချင်းစီပေါ့အဲ့ widget တစ်ခုချင်းစီမှာရှိတဲ့ state က automated ငွေတွေကပါပြီးသားဒါပေမဲ့ကျွန်တော် application state ကိုတုံးကျင်မယ်ဆိုလို့ရှိရင်ကျွန်တော်တို့ကဘာတွေလုပ်ရလဲဆိုတော့ကြံတဲ့application state ကိုမှီတဲ့ဟာတွေကျွန်တော်ထပ်တုံးရတယ်တခြားဟိုပြောရမယ့်ဥမာ block pattern လို့ပါပေါ့အဲ့လိုမျိုးတွေကိုကျွန်တော်ထပ်ထည့်မှရတယ်အဲ့ဒီ react မှာကြာ react native မှာကြာအဲ့လိုမဟုတ်ဘူးငွေတွေက application state ပါပြီးသားပေါ့ react native မှာကကြတော့အတိအကသူတို့ဒီအချက်တို့သုံးခဲ့တော့ဆိုရင် redux ကိုသုံးနေဆရာ redux ကိုလည်း combine လုပ်ပြီးတခါပေါ့နော်ပြောမယ်ဆိုဆရာတို့ပုံစံမျိုးနဲ့နည်းနည်းဆင်နေဆရာသူက application state ကိုပါကိုကဒီဒီချက်ဒီ redux ကသူကဒီ state တစ်ခုလုံးမှာမှကိုယ့်ရဲ့ဒီ screen ပေါ့နော် screen align မှာ data တွေအကွာလိုက်ရှိပဲပေါ့အဲ့ဒီထဲမှာမှဒီ container component ရဲ့ state တစ်ခုထဲမှာသူကဘယ် data တွေလုံးမလဲပေါ့
ဒီ manage လုပ်တဲ့ဟာကတော့ redux ကလုပ်ပေးတာမဟုတ်ဘူးပေါ့နော်ဒီကိုဘာသာကိုဒီ pattern light သုံးတဲ့ဟာကတော့ဒီ developer ရဲ့ design ရပေါ့ပေါ့မှုတည်ရဒါပေမဲ့ဒီ application state ရဖို့အတွက်ကတော့ redux ကပုံပြီးပေးတယ်ပေါ့ဟုတ်အဲ့တော့ဆိုတော့ကျွန်တော်တို့ဟို web developer ဆိုတော့ vue.js သုံးမှုမယ်အရင်တော့ web developer လေးလုပ်ခဲ့ဘူးလို့ဆိုတော့အဲ့တော့ vue.js မှာရှိတဲ့ vue.vue.vuex လာမသိဘူးဟုတ်ဟုတ်အဲ့ဒါနဲ့သွားတူမှာပေါ့ဟုတ်တယ်ဗျာ vue.ex က redux ကအရင်ပေါ်လာထင်တယ်ဗျာဟုတ်တယ်နောက်မှ vue.ex ကပေါ်လာတာဟုတ်တယ်ဗျာအဲ့လိုပုံစံမျိုးပဲဟုတ်အဲ့တော့အဲ့ဒီဟာတွေကပြောရရင်တော့ကျွန်တော်တို့ flutter မှာလည်းအဲ့ state management ကိုနားလည်အောင်သင်ဖို့ကတော်တော်ခက်တယ်အဲ react ဘက်မှာရောခက်လားဟုတ်အဓိက react knowledge ရှိရင်တော့အဆင်ပြေတယ်ဒါပေမဲ့အေးကလည်းစစချင်းပေါ့နော် react ကိုစပြီးလုပ်တော့อ่ะဆိုလို့ရှင်ဒီ state management တစ်ခုကိုတွားဖို့အတွက်ဒီ action တွေတွားတဲ့ဟာတွေ reducer တွေတွားတဲ့ပုံစံမျိုးတွေပေါ့နော်ဒီဟာတွေတွားဖို့အတွက်ကဈေးလာရတယ်ဆရာနေလာဆိုစာဖတ်ရတယ်နောက်ပြီးလို့ရှင်ဒီ state management ဆိုတာဘာဘလို့ပုံစံမျိုးလဲပေါ့နော်အဓိက state management ကိုမျက်လုံးနဲ့မြင်လာအောင်ကိုကိုကို concept ပိုင်းအောင်ပို့ပြီးတော့အရင်လေ့လာရတယ်အဲ့ဒါပြီးကံမှာနောက်တစ်ဆင့် how to ပေါ့နော်ဘလို့တွားရမလဲဆိုတဲ့ပုံစံမျိုးနဲ့လေ့လာတာပို့ပြီးတော့အဆင်ပြေလို့ထင်ရဆရာဟုတ်ဟုတ်အဲ့တော့ကျွန်တော်ဒီကျွန်တော်တို့ဒီ flutter မှာလဲသူက declarative ui တုံးတာလေဟုတ်အဲ declarative ဆိုတော့ဒီ ui ကိုပဲတုံးတာဆိုတော့ကျွန်တော်ဒီ react native မှာလဲ declarative ပဲမလားဟုတ်တယ်ဆရာ ui component တော်တော်များများတော့သူက code base ကဒါ javascript တော်တော်များများက native application component ကိုပဲသူက web component အစား native ui component ကိုတုံးလို့ရအောင်ထုတ်ပေးတဲ့သဘောပဲဆရာဟုတ်ဟုတ်ဆိုဆိုလိုတာဟိုပါပေါ့ကျွန်တော် declarative နဲ့ပတ်သက်ပြီးတော့ declarative နဲ့ပတ်သက်တဲ့ concept ကိုသိမှရေးလို့ရမှာပေါ့နော်ကျွန်တော်ဥပမာပြကျွန်တော်တို့ဟို imperative နဲ့ declarative ရှိတာဟိုကျွန်တော်တို့ဥပမာပြ Android app မှာရေးတဲ့ you design native နဲ့ဆိုရင်ကျွန်တော်တို့ကဒီမှာ test box ထည့်မယ်ဆိုလို့ရှိရင်အဲ့ test box ကိုတန်းလို့ရမယ်ဟိုကောင်အဲ့လိုမဟုတ်ဘူးသိရမလား view တစ်ခုလုံးစောက်ပြီးတော့မှ render လုပ်ပြီးတော့UI နဲ့ကိုထည့်အဲ့လိုလုပ်တဲ့ပုံစံဆိုတော့အဲ့ဒီအဲ့ declarative ဟိုဟာ UI programming ပုံစံနဲ့ပါမှာပေါ့ React Native မှာဟုတ်တယ်ဟုတ်တယ်ဆရာအဓိကကသူ React Native ကိုသွားမယ်ဆိုလို့ရှင်ဟို JavaScript ကတော့ main base ပေါ့เนาะနောက်ပြီးလို့ရှင် React က main concept ပါမယ်နောက်ပြီးနောက်တစ်ခုကရှိတာက Native UI application component တွေကိုလည်းအတော်အများတော့သိဖို့လိုမယ်ဆရာ knowledge ရှိဖို့လိုမယ်ဘာဖြစ်လို့ဆိုတော့ဟို React Native က documentation ကိုဖတ်တဲ့အခါမှာလေကသူကဟို Native ပိုင်းရလူတွေပါnative ပိုင်းရလူတွေအတွက်ဆိုရင်ပို့ပြီးအားတာရပါတော့ဒီ agent ဆိုလို့ရှင်လဲဒီ web developer ပိုင်းရသွားတာဆိုတော့ဟိုကိုယ်တိုင် web page လုပ်လို့ရှင် okay html css javascript နဲ့ပဲရေးလိုက်တာပဲ okay ဒီ session တစ်ခုပေါ်တင်တယ် div သုံးမယ် test တစ်ခုပေါ်တင်တယ် span သုံးမယ်အဲ့လိုမျိုးပေါ့ဒါပေမဲ့တကယ် real native ကိုသွားတဲ့အခါကျတော့ဟို application component ပုံစံမျိုးသွားတဲ့အခါကျတော့သူက view ပေါ့ဒီဟာ view တစ်ခုစ view ထဲမှာမှဒီ test ဆိုရင် test တွင်းနဲ့ sign နဲ့ဟာမျိုးဥပမာ list ဆိုလို့ရှင်လဲသူက flat list session list အဲ့ရောကြတော့ဟိုအဲ့ဒါတော့လုတ်ဖြစ်တော့ကလည်းတကယ် application developer တွေကိုမေးရတယ်ပေါ့နော်ဟိုအဓိကအပြင်ကိုယ်နဲ့ familiar မဖြစ်ဘူးပေါ့နော်ဆရာဟုတ်အဲ့တော့သူက knowledge ကတော့ UI component တချို့တော့ကိုယ်ကသိထားတာပိုကောင်းမယ်ပေါ့ဟုတ်ဟုတ်ဒါဆိုရင်တော့အဲ့ဒီ core concept တွေကပြောရရင်အခုဆိုလို့ရှင်အာကျွန်တော်တို့iOS ဆိုကျွန်တော်အခု iOS နဲ့ပတ်သက်ပြီးတော့ကျွန်တော်လုတ်ကြည့်နေပါတော့လုတ်ကြည့်နေအဓိက Swift UI ပေါ့အဲ့ Swift UI ဆိုလို့ရှင်လဲပြောရရင်အဲ့ declarative programming ပုံစံပဲ UI ကိုကျွန်တော်တို့ဒီဘက်က React Native တို့နောက်တစ်ခါကျွန်တော်တို့ Flutter တို့တော်တော်တူတယ်ဗျနောက်တစ်ခါကျတော့ Android ဘက်မှာဆိုလို့ရှင် Jetpack Compose ပေါ့သူကတော့အခုလောလောဆယ် developer preview ပဲရှိသေးတယ်အဲ့သူလဲအဲ့ဒီလိုပဲ declarative UI ပဲပေါ့နော်အဲ့တော့ပြောရရင် React Native ကိုလေ့လာထားတဲ့သူတွေကကျွန်တော်ဒီဘက်တွေကို Switch လုပ်မယ်ဆိုလို့ရှင်လဲတော်တော်လေးလွယ်မဲ့သဘောရှိတာပေါ့နော်ဒါတော့ဟိုကျွန်တော်ရဲ့အတွေ့အကြုံနဲ့ရှင်းပြီးတော့ပြောကြည့်ရအောင်။ Okay နောက်တစ်ခုကျွန်တော်မေးချင်တာကကိုက web developer အနေနဲ့လုပ်တယ်။လုပ်ပြီးတော့ဒီဘက်ဟိုကျွန်တော်တို့ပြန်ပြီးတော့ switching လုပ်တဲ့ခါကြလို့ရှင်အဲ့လို switch လုပ်လို့လွယ်အောင်ဆိုရင်ဘယ်လိုမျိုး mindset တွေရှိဖို့လိုမယ်လို့ထင်လဲ။အဓိကကမကြောက်နဲ့ပေါ့နော်။ဟိုစသချင်းတော့အရင်ဒီဆရာချင်မှတင်တန်းတက်တယ်။ဘာဆရာချင်မှတင်တန်းတက်တယ်။တက်ပြီးတော့အလုံးဝင်တယ်အလုံးဝင်တဲ့ခါကျတော့အကျန်းစပြီးလောက်ရတာဒီ front end back end ပိုင်းပေါ့နော်ဒီ front end ကိုမှာ sketch page application ပုံစံမျိုးသွားရဆရာအဲဒီမှာဆိုရင်ရ JavaScript ကို basic လက်တည်ရ basic လက်တည်ရဆိုတော့အဲ့တော့ ES6 ပေါ့နော် ES6 ပထမဆုံး ES6 ကိုလေ့လာရတယ်ပေါ့နော်လေ့လာတော့ဆိုရင်အဲ့တော့ ES6 ဆိုတာ documentation တက်တက်ကြီးပဲကိုယ်လည်း
ဘာမှန်းလည်းမသိဘူးဘာမှန်းမသိတာဂျာဗာစကရစ်ပေးစစ်တော့ရှိပဲမြန်ဒီ ES ကိုဘလို့ apply လုပ်အောင်လဲဆိုတာကိုကောင်းတယ်မှာပေါ့ဗလားပေါ့ဒါပေမဲ့အလုပ်ရဲ့လိုအပ်ချက်ရလေးလာရတယ်လေးလာရတဲ့အချိန်မှာအဲ့လိုတစ်ခါတစ်ခါကြရင်ဖြစ်တယ်ပေါ့ဒီအရေးဖက်ဒီအရေးဖက်ပြီးတော့ဖက်ရုံနဲ့ဘာလုံးမှလဲပေါ့နော်အဲ့လိုမျိုးစိတ်ကပြီးတော့ငါတကယ်လုံးနိုင်ပါရဲ့လားဆိုတဲ့ဟာမျိုးဒါပေမဲ့ကြာလာတဲ့ခါကျတော့ငြင်လာတယ်ပေါ့နော် concept ပုံစံမိလာတယ်အဲ့ဒီကနေမှတစ်စိတ် JavaScript ကို apply လုပ်နိုင်လာတယ်ပေါ့ JavaScript apply လုပ်နိုင်တဲ့အခါကျတော့အဲ့အဓိကက senior တွေကျန်တဲ့တန် senior တွေအဲ့ဒီအလုံးမှတွေ့ကြစီပြီးတော့လည်းကောင်းတာလည်းပါတယ်သူတို့က apply လုပ်ဖို့အခွင့်အရေးပေးခဲ့ပေါ့နော်အဲ့တော့အဲ့မှာ react လေးလာတယ် react လေးလာတဲ့အခါကျတော့ပို့ပြီးတော့ကိုယ့်ကို confidence ပို့ရှိလာတယ်အဓိက confident ရယ်နောက်မကြောက်ကြရယ်နောက်ပြောရင်ကိုယ့်ကို comfort zone ထဲမှာမနေနဲ့ပေါ့နော်ဟိုဒါအပြင်းဆရာလည်းပြောပါတယ် comfort zone ထဲမှာနေရရဟိုချိန်တစ်ခုကြာလာတဲ့ချိန်ကြရင်ကိုယ့်အုံနောက်ကအစကိုယ့်ကိုမလုံးနိုင်တော့ဘူးလို့ထင်လားအဓိက confidence level ရောလာတယ်လို့မြင်နေဆရာအဲ့တော့အဓိက switching လုပ်ဖို့မြင်နေဆိုရင်အဓိကကိုဘာလို့နေလဲပေါ့နော်ဒိုနေတဲ့အရာကိုအရင်ဆုံးတရားလို့တရားလုပ်ပြီးရဲ့အခါကြကံမှနောက်တစ်ဆင့်ကိုတတ်တဲ့အခါကြရင်ကိုလည်းညံတယ်ကိုလည်းလွယ်ကူတယ်ဒါပေမဲ့ပြောဆရာမငယ်နဲ့ပေါ့ depression ပေါ့နော် depression မရနဲ့အစပိုင်းကတော့ခက်တာကြီးပဲဆရာဟို what developer ပေါ့နော်စရဲပုံစံနဲ့နောက် javascript ကိုလေ့လာပြီးတော့ဒီ react ကိုစရတဲ့အချိန်မှာ react ကခက်တယ်ခက်တယ်လို့ကိုကောင်းထဲမှာမြင်သွားတာပေါ့နော်အဓိက main concept ကိုမနိုင်သေးတဲ့အချိန်မှာတော့မြင်တဲ့အချိန်မှာဒါပေမဲ့ react ကနေ native ကိုပြောင်းတဲ့အချိန်မှာ core react knowledge ရှိနေတော့အဆင်ပြေတယ်ဆိုတာတည်ရဲ့ or ဒီတိုင်းနဲ့ဒါပေမဲ့ထင်လိုက်တာအရင်ထင်တာဒီစင်ဘာလို့သူတို့ရဲ့ပုံစံ usage လောက်ပဲလွဲမယ်လို့ထင်တာဒါပေမဲ့အဲ့ချိန်မှာလည်းခက်ခဲကပါရှိတယ်ဆိုတော့ခုနကပြောခဲ့တဲ့လိုမျိုး native UI component တွေကိုမသိလို့အချိန်ကြာခဲ့ရတယ်ရှိရဲ့နောက်တစ်ခါကျတော့သူတို့ရဲ့ environment ရွေးတဲ့နေရာမှာဟိုကဘာတွေလို့လဲဆိုတာမသိဘူးအဲ့လို center wall wall ဖြစ်နေတာပေါ့နော်အဲ့ဒီအရာကြီးတော့ဒီအဓိကအဲ့လို center wall wall ဖြစ်တဲ့အချိန်မှာ depression မရဖို့အရေးကြီးရပေါ့နော်အားငယ်မသွားနဲ့မကြောက်နဲ့အဲ့လို့ဒီအရာကြီးအကုန်လုံးကကိုတယောက်လည်းဖြစ်နေတာမဟုတ်ဘူးအခြားလူတွေလည်းဖြစ်နေရပဲပေါ့နော်အဲ့တော့ now research လုပ်ပါပေါ့နော် research လုပ်ပါစာဖတ်ဖို့မပြင်းကြပါနဲ့ပေါ့ဟိုတော်တော်များများတွေ့ဘူးတဲ့အတိအမှားလဲ documentation ဖတ်ဖို့ဆိုရင်တော်တော်ပြင်းကြရပဲပေါ့နော်ဒါလေးလုံးလိုက်ရပြီမလားမဟုတ် documentation ကဖတ်သင့်တယ်ပေါ့နော်ဖတ်သင့်တယ်လို့ထင်တယ်ကိုလိုတဲ့အရာကိုဘာလဲသိနေရတာနဲ့တခါတည်းကျရင် documentation မသိလို့ဆိုပြီးတော့လွဲနေတဲ့ဟာမျိုးလေးရှိရဲ့အဲ့တော့ documentation ဖတ်ကြဖို့လဲအကြံပေးချင်တယ်ဆရာဟုတ်ဒါကကျွန်တော်မေးတာဒီ switching လုပ်မဲ့သူတွေပေါ့အဲနောက်တစ်ခုကျတော့အာကျွန်တော်တို့အခုမှစပြီး react native ကိုလေ့လာမဲ့သူတွေအနေနဲ့ဆိုရင်အာ blue step တွေနဲ့သွားမယ်ဆိုရင်အဆင်ပြေမယ်လို့ထင်တယ်ဟုတ်အစဟိုဘောနော် html css javascript တည်ပြီးသားလူဘောနော်အဲ့လိုအချိန်ခံရှိပြီးသားလူဆိုရင် javascript basic လောက်တည်ပြီးသားလူဆိုရင် es ဘောနော်အခု es ကို apply လုပ်နိုင်တဲ့အနေထားလောက်ထိလေ့လာပါဘောနော်ဒါပေမဲ့ပြီးလို့ရှိရင်ကိုယ့်ဘာသာကိုကျွလို့ရည်စမ်းကြည့်ဘာလို့လဲဆိုတော့ JavaScript ကအရင်စမ်းရလွယ်ဆရာ browser ဖွင့်ပြီးကိုယ်စုံဖွင့်ပြီးရောစမ်းရုံနဲ့နေရရဲဆိုတော့အဲ့လိုမျိုးရေးကြည့်အေးကြည့်ပြီးတော့ကို apply လုပ်နိုင်တဲ့အဆင့်လို့ခင်ဟိုပေါ့နော်ကိုယ့်ကိုတိလာပြီးဆိုလို့ရှိရင်အဓိက VR native မဟုတ်ခုခင်မှာ React ကိုတော့လေ့လာသင့်တယ်ဆရာအဲ့တော့ React ကိုပိုင်မှ VR native ကိုသွားတာအဆင်ပြေလိမ့်မယ်အဲ့တော့ VR native ကိုဓာတ်ရိုက်ကြည့်သွားကူးလိုက်လို့ရှိရင်အဓိကသွားဟိုသူတို့ documentation တွေမှာလည်းရေးထားပါတယ်ဒီ react မှာဒီလိုကြီးဖြစ်တာရဲ့အတွက်ဒီ react မှာဒီလိုကြီးဖြစ်တာ okay react ကဘာလဲဆိုတာကိုယ်သိဖို့လိုလာပြီအဲ့တော့ react ကိုလေ့လာ react ကိုလေ့လာပြီးတော့ကျူတိုရယ်ဘာညာကျူတိုရယ်ရေးပြီးကျူတိုရယ်ရေးပြီးတော့ထိုက်တဲ့ level ထိုက်တဲ့ level တစ်ခုရောက်ပြီဆိုရင်တော့ react native ကိုလေ့လာတာပိုပြီးအဆင်ပြေမယ်ဆရာဟုတ်အဲကျွန်တော်တို့ဒီ react native ပဲဖြစ်ဖြစ်ကျွန်တော်လည်း react ကိုကျွန်တော်လေ့လာဘူးတော့လေ့လာဘူးတဲ့ခါကျတော့အာကျွန်တော် flutter ကိုစပြီးတော့တင်တော့ဒီចောင်းသားတွေနဲ့ပတ်သက်ပြီးကျွန်တော်ခေါင်းစဉ်တစ်ခုပေးတာ paradigm shift ပေါ့သူကအမြင်မတူဘူးလုံးဝစဉ်းစားရတဲ့အမြင်မတူကျွန်တော်တို့ဟို flutter မှာဆိုလို့ရှိရင် string တို့အာနောက်တစ်ခါ future တို့အဲ့ဒီကောင်တွေပါတယ်အဲ့ဒီကောင်တွေကတော်တော်လေးကိုပထမဆက်စားချိန်မှာတော်တော်နားလည်ရခက်တာပေါ့နော်အဲ့တော့ကျွန်တော်တို့အာပြောရရင်အခုမှစပြီးလေ့လာမဲ့သူကအဲ့လို react တို့ပါတို့အဲ့လိုမျိုးဒါတွေတန်းပြီးတက်လိုက်တာလဲဆိုင်အောက်ခြေမှာအခြေခံတစ်ခုခုကိုတိပြီးတော့မှတက်လာတာပိုကောင်းမယ်လို့ကျွန်တော်လည်းယူဆတာပေါ့နော်ဟုတ်အဲ့ဒါအဲ့ပုံမှာဘယ်လိုမြင်လဲမသိဟုတ်တယ်ကြာပါဖြစ်လို့ဆိုတော့အဓိက react ကိုပေါ့နော်ဒီ javascript ကိုတေချာမသိဘူးပေါ့နော်တေချာမသိဘဲနဲ့ data line ရယ်ဆိုရင်ဘာဖြစ်မလဲဆိုတော့အဲ့မှာ backward တွေပြန်ဖြစ်သွားနိုင်တယ်ဆရာဘာလို့ဆိုတော့ဒ
เรียกตัวเราเนี่ยชอบนั่นสังเกตประมาณนี้เนี่ยตัวเซนเตอร์สาสาที่ก็คอมเพลตไม่ผิดไปอ๋อจริงๆเลยเสียดูแทนเนี่ยตัวเองปองแซนอเนท่าบ่เนาะไอ้เราจะก็เรียกกูพัดไล่เนี่ยพัดไล่ได้เฉยว่าน้ำไม่ได้อะไรสีดำเนี่ยน้ำไม่ได้เฉยโอเคดีเอโร่ฟังก์ชันเนี่ยสาหรือชอบนั่นฟังก์ชันเนี่ยต้องเนี่ยปองแซนเนี่ยน้ำไม่ได้เลยส่วนตู้ปลาเยอะถ้าเลยปลาสโลจะน่าเลยกูกูไรไม่ตีเวเนี่ยจะขาดเลยด้วยโฉดว่าเด็ดเสียไอ้เราจะทีเน้นตรงเนาะที่ JavaScript กูติดติดชาร์จบ่เนาะ ES กูติดติดชาร์จกูแอปพลายลงไหนในเลเวลกูที่ยาวเนาะเล่าซีเจนเนี่ยเสียก็ไม่รู้เช่นก็ไอ้ที่เล่าจากันมาเล่นนี่ได้หากาปูโซเลยเสียสามารถขัดได้แท้โอเคไอ้เนาะจโนรู้ JavaScript เนี่ยปัตย์รู้เช่นจโนเล่าตลอด JavaScript กะပြောရရင်အောက်ခြေမှာရှိတဲ့ဒီ computer ဒီ programming fundamental အပိုင်းမှာ javascript လေ့လာလို့ရမ်းလွယ်တယ်။အာနားလည်လို့လည်းရမ်းလွယ်တယ်။ तू က loosely type ပဲလည်းဖြစ်နေတာ၄ပေါ့နော်။အဲ့တော့ကြတော့ပြောရရင်ဟိုအဝင်လွယ်တယ်။ဒါပေမဲ့ javascript နဲ့ပတ်သက်ပြီးတော့ design pattern လို့လည်းပဲတက်သွားမှာဆိုရင် javascript ရဲ့ design pattern တွေကအရင် complex ဖြစ်တယ်။အဲ့တော့ပြောရလို့ရှိရင်အဲ့လိုမျိုး design pattern level တွေမှာဆိုလို့ရှိရင်ဘယ်လောက်ထိတိမှဒီ react ကိုလေ့လာလို့ရမယ်လို့ထင်တယ်။အနည်းဆုံးတော့သူတို့ဒီအဲ callback function နေအဲ ESS ပုံစံသဘောတရားလောက်ကိုတော့တိမအဆင်ပြေမယ်လို့ထင်နေစရာဘာဖြစ်လို့ဆိုတော့ react ဆိုလို့ရှိရင်ဥပမာ promise ပုံစံပေါ့နော် promise function ပုံစံမျိုးတွေအဲ့လိုမျိုးတွေကိုမသိပြီးတော့ asynchronization အဲ့လိုပုံစံမျိုးတွေကိုမသိဘဲနဲ့မသိလို့တော့မဖြစ်ဘူးစရာအဲ့လိုဆို react မှာဟိုကသူတို့ဒီဟိုဥပမာပြောရမယ်ဆိုဒီ API step by step ပေါ့နော်ဒီ API ခေါ်တဲ့ level တွေကအစဒီဟာပြီးရမှာဒါမျိုးဖြစ်တယ်ဆိုရယ် step by step ဒီသွားမှာဆိုတော့အဲ့တော့အနည်းဆုံးတော့အဲ့လောက်တော့သိထားတဲ့နဲ့ဆရာမသိလို့ရှိရင်ကြတော့အစင်ကိုမပြေဘူးဆရာနောက်တစ်ခုကအဲ့လိုပေါ့နော်ဒီကျွန်တော်တို့အဲ့ဟိုဟာရိုးတရားမှာဟိုအဲ့ဒီ React Native ကတုံးတဲ့နှုံးကတော်တော်များလားတို့ application developer တွေကအခုနောက်ပိုင်းတော့တို့အတိအကျကုမ္ပဏီအကြီးကြီးတွေတုံးကြရကြာဒါပေမဲ့နောက်ပိုင်းပေါ့နော်စရောက်ကစားတော့ဘီက native ဘီက native ဆိုပြီးဖြစ်လိုက်ကြတာပေါ့နော်နောက်ပြီးတော့သိမကြဘူး native ဘက်ကိုပြန်ချိန်တယ်လို့လည်းပြောကြတယ်အတိအကျတော့ဟိုဘီက native ပေါ့နော်ခန့်အမြင်ကတော့တုံးတဲ့အခြေအနေကဟိုလူအင်အားနည်းနေတဲ့အခြေအနေဆိုလို့ရှိရင်ကအတိအကျက application မြန်မြန်ရရလို့ထင်နေကြာဘာလို့ဆိုတော့โอ้โกไอ้ฉันโลกแค่ตัวဆိုแล้วลืมอ่ะเน่เสียอธิกอ่ะเจ้ามึงรู้ VN native ส่งล่ะโหถั่วฉันน่ะแอปกับแพลตฟอร์ม2မျိုးลงถั่วฉันเลยだแม้ลูอ่ะจ้าတော့ web developer เนี่ย application developer เอ๊ะละ2รอบ3รอบแล้วไปชื่อแต่คาจ้าတော့อเซนไม่ดีอูเสียโหลงว่า develop platform ทุกคู่ลงมาก็ application ยิ้มแม้ดูไม่ชื่อแต่ตัวผิดนี่แล้วจ้าだแม้ project แกโลดตา platform ทุกคู่ลงถั่วมายามเลยအဲ့လိုအခြေအနေမျိုးတွေမှာက React Native ကိုသုံးတာပြီးတော့ဗောနော်ဟိုအတိကကိုယ့်ရဲ့ရှိပြီးသားလူတွေက React Knowledge ရှိပြီးသားဗောနော်အဲ့လိုမျိုးဆိုရင်ညံညံ process ကအရန်ညံနေစရာအတိက progress ညံနေလို့ထင်တယ်နောက်ပိုင်းကတော့နောက်ပိုင်းဘာလို့နောက်ပိုင်းကျတော့ဟို feature တွေကအရန်များလာရဲဆိုလို့ရှိရင်တော့ Native ကတော့အကောင်းဆုံးဗောနော်အချမ်းကိုယ်လည်းအဲ့ဒီတုန်းကဆိုရင်ကစလို့တော့ကအဲ့ဒီ environment နဲ့ကြာခဲ့အချိန်ကြီးရှိရဲ့နောက်ပြီးတော့နောက်တစ်ခါကျအဲ့တော့လူဝင်ရမရှိတော့ကြတော့ platform တစ်ခုလုံးကိုစမ်းရတယ်အဲ့တော့ကြတော့ညာများရဲ့ဆရာရဲ့အဲ့ဒီဟာတစ်ခုပေါ့နောက်တစ်ခုကကျွန်တော်ပေါ့နော်အဲကျွန်တော် flutter နဲ့ application ရေးတယ်ရေးပြီးသွားတော့ကျွန်တော်တို့အဲ့ရှေ့အတန်းကကျွန်တော်အဲ့မှာ flutter နေတော့စိတ်တက်လိုက်ပြီးတော့ application ထွက်လာတော့ပေါ့ထွက်လာတော့ကျွန်တော်အတွက်ဘာအခက်အခဲသွားတွေ့လဲဆိုတော့ iOS ဘက်မှာကျွန်တော် deployment လုပ်တော့တော်တော်အခက်အခဲဖြစ်တယ်React Native မှာအဲ့လိုဟိုဘယ်လိုပြောမလဲ platform အဲ့လိုမျိုးဟိုဟာဒီမှာ Play Store တို့ပါနောက်တစ်ခါ App Store တို့မှာအဲ့လိုမျိုး deployment လုပ်တဲ့အခါပါခက်ခဲနေရှိတယ်။အဲ deployment လုပ်လို့ရှင်အဲအဓိကအဲခက်ခဲတာအဲ iOS အရင်တော့ကလုံတော့လည်း iOS ပဲခက်တာ။ဟုတ်လားအဆရှာမရဘူး။နောက်ပြီးတော့အဲအဆရှာမရတဲ့ပြဿနာအဆရှာမရတဲ့ပြဿနာရဲ့နောက်ပြီးနောက်တစ်ခုရှင်အဲ့တော့လုပ်တဲ့ဟာဒီမှာကကတော့ကျွန်တော်ကဒီ notification firebase ဘာညာနဲ့ install လုပ်ရတဲ့အပိုင်းအဲ့ဒီအပိုင်းနေဆိုလို့ရှိရင်လည်း iOS ဘိုင်းကလက်ဝင်နေပါတော့ iOS ဘိုင်းကလက်ဝင်နေနောက်ပြီးလို့ရှိရင်အဲ့ဒီတခြား third party တွေတော်တော်များများတုံးရတယ်ဖြစ်အဲ့ဒါကနည်းနည်းအဆင်မပြေဘူးစရာတခါလေးကအဲ့လိုကို web developer ဘိုင်းကလာတာဖို့လို့လည်းဖြစ်မယ်တူရဲ့အဆရှာမရအောင်အဲ့တော့ကြာ application developer နဲ့ဆွေးနွေးပြီးကမှအဆင်ပြေသွားတာလည်းရှိတယ်ကျွန်တော်ပေါ့နော်ကျွန်တော်သတိထားမိတယ်ကျွန်တော်ကအခု Swift UI လည်းရေးနေတာဟုတ် Swift UI မှာ Map View ထည့်ခြင်းလွယ်လွယ်လေးရယ်
แต่ฉันรู้หูเบฟลาตามาไอหูเบแอนไอหูไอเวสเบเตอร์แม่เทวตัวรู้ข่าวด่ะเรียนดีดีมาไอใจไหมล่ะเออเดี๋ยวเจ้าชายจะชู้หาเรียนในนู้นหาวะหรือว่าวิวว่ายเนี่ยแหละงั้นรู้ใช่ไหมกูรีบต้องย้อนหลังยี่หรือยี่ปีบีเนี่ยทำเป็นเนมไอบอนอดีจะไปเรียนในเดียมาบอนอโซงอ่ะอากงลงหมดไล่ยี่เนี่ยเลยหรือเจ้าเลยเขาเดอแอปพลิเคชันที่เนี่ยในเดียแอปพลิเคชันจะช่วยอะไรได้หรอเลยฉันเอาหุ่นเอาไปเส้นทางมีเดอแอปพลิเคชันแต่ไม่รู้แม่ปงจะบอนอကျွန်တော်ပါလဲဆိုရှေ့မှာတော့အဲ့လို react native ဖြစ်ဖြစ် flutter ဖြစ်ဖြစ်ကျွန်တော် release ထုတ်ကြလိုက်လုံပြီးတော့ပြီးတော့နောက်ဖက်ကနေတော့အဲ့ဒီကောင် native နဲ့ပြန်လိုက်ထားပေါ့အဲ့လိုမျိုးပုံစံမျိုး development သွားတာကကောင်းမလားဒါမှမဟုတ်လုံးဝ fully react native flutter ပဲသွားမလားဆိုတော့ကျွန်တော်ကိုယ်တိုင်လည်းတိတ်တော့ဝေခွဲလို့မရဘူးပေါ့နော်ဘာကြောင့်ဆိုတော့တချို့နေရာတွေကြပြန်တော့လည်းသူကတချို့နေရာတွေကကျွန်တော်တို့ကဒီဘက်မှာအရန်လွယ်သွားပြီးတော့တချို့နေရာတွေကကျွန်တော်တို့ဘက်ကပိုခက်နေဥပမာ map view လိုမျိုးပေါ့ကျွန်တော်တို့ iOS ဘက်မှာကျွန်တော် switch UI နဲ့ map view ရေးတာတအားလွယ်တာဘာမှအောင်လုပ်စရာမလိုဘူး map view ဆိုတာနဲ့တခါတည်းတိုင်းရသွားတယ် map view ဆိုပြီးတော့ပြီးရင်အဲ့မှာ point ထည့်လိုက်တာနဲ့ automatic အဲ့မှာ map ကဝင်ချတာဒီဘက်မှာအဲ့လိုမရဘူးအဲ့လိုပေါ့နော်အဲ့တော့ကြတော့အဲ့အခက်အခဲလေးတွေရှိတဲ့ခါကြတော့ကျွန်တော်တို့ဟို development လုပ်တဲ့ခါကြလို့ရှိရင်ဟိုဒီ sheet ကအဲ့လို flutter နဲ့သွားအဲ့ဒါမှမဟုတ်လို့ရှိရင်နောက်ဖက်ကအဲ့လို native တွေနဲ့လိုက်ထားအဲ့လိုမျိုးသွားရင်ကောင်းမလားလို့တော့စဉ်းစားမိတာပေါ့ဒါပေမဲ့တခါတခါကြပြန်တော့လေလုံးဝဒီအဲ့ react native flutter နဲ့ run လဲဘာမှမဖြစ်တဲ့ဟာတွေလည်းရှိတာပဲเนาะဟုတ်ဒါမဲ့ဝိသန်အထင်ဆိုလို့ကြာအဲ့ဆရာပြောသလိုဝယ်လို့မြင်တယ်ကြာဘာဖြစ်လို့ဆိုတော့ဟုတ်တခါနေကြရင်ပေါ့เนาะ client ဘက်ကကြတော့သူတို့လိုချင်တဲ့ဟာကပထမဦးဆုံး state မှာအဲ့လောက်ကြီး application ဆိုလို့ရှိရင် feature အဲ့လောက်မများသေးဘူး scope ကမများသေးဘူးဆိုရင် react native နဲ့react native တခြား cross platform တစ်ခုနဲ့ live ပေါ့เนาะရေးပြီးကြမှာ now ဒီထပ်ပို့ပြီးတော့ feature တွေကပို့ပြီးရ complex ဖြစ်လာတဲ့အခါကြကံမှာ native နဲ့သွားတာလေအဆင်ပြေမယ်လို့ user တွေကဘာဖြစ်လဲဟိုဘက်မှာသူတို့အရင်ကကြောင်းတက်တော့လဲတချို့ company တွေအဲ့လိုမျိုးလောက်တာအကြောက်ဘူးလေကြာသူတို့ထွက်လိုက်တော့ညံ့တယ် launch လုပ်တဲ့ဟာက react native နဲ့ပဲဖြစ်တယ်အဲ့လိုသူတို့ cross platform framework ကိုအသုံးမျိုးရေးကြတယ်နောက်ပြီးနောက်ပိုင်းကြကံမှာပြန်ပြီးတော့ native နဲ့ပြန်ပြောင်းကြတယ်အဲဘာလို့လဲဆိုတော့အဓိက feature ရဲ့ complexity နဲ့တချို့နေရာတွေကြာရဝေးဝိုက်နေရပေါ့နော်သူတို့ application developer ပြောရတဲ့ပုံစံဆိုရင်တော့လူအင်ကတကယ်လို့လူအင်ကသာအကုန်ပြည့်စုံမယ်ဆိုလို့ရှိရင်တော့သူတို့ပို့ပြီးတော့ native ပို့ပို့ပြီးသဘောကျရပေါ့နော်အားပေးရပေါ့ဟုတ်ဒါပေမဲ့အခုနောက်ပိုင်းကျွန်တော်တွေ့တာပေါ့နော်ကျွန်တော်တို့ react native တို့ဘာလို့နောက်တစ်ခါ flutter တို့ဘာလို့လှုပ်လာခဲ့သွားရင်အဲကျွန်တော်တို့ဥမာဟိုဟာမှာဆိုလို့ရှိရင်လည်း iOS မှာဆိုလို့ရှိရင်လည်းဘာ swift UI ရှိတယ်ဗျာတော်တော်တူတယ်ဟိုဘက်နဲ့ဥမာကျွန်တော်တို့ကျွန်တော်ရဲ့ဟို flutter မှာတော့ဘာရှိလဲဆိုတော့ colon တို့ row တို့ရှိတယ်အဲ colon တို့ row တို့ကကျွန်တော်တို့ဒီဘက်က swift UI မှာကျတော့ b step h step ဆိုပြီးသုံးတယ်react native မှာတော့ဘယ်လိုသုံးလဲကျွန်တော်မသိဘူးအတူတူပဲလားမသိဘူးသူက react native မှာကျတော့ကျွန်တော်ထင် flex box နေတဲ့သုံးလားမသိဘူးဟုတ်တယ် flex box နဲ့သွားရပြသူက flex box ပုံစံနဲ့သွားရတယ်ဟုတ်ဟုတ်ပြောရရင်တော့အဲ့ဒီဟာတွေကလေ့လာထားတာတွေကအခုဆိုလို့ရှိရင် android ဘက်မှာဆိုလို့ရှိရင် jetpack compose ဆိုတာပါလာတယ်အဲ့သူကလည်းအဲ့ UI ပဲ Swift UI လိုမျိုးပဲတော်တော်တူတာ Swift UI နဲ့အဲ့တော့ပြောရရင် React Native ကိုလေ့လာထားတာတွေနောက်တစ်ခါ Flutter ကိုလေ့လာထားတာတွေအလကားမဟုတ်ဘူးဒီဘက်ဒီမှာလည်းပြန် apply လုပ်လို့ရတော့တည်ကြတာပေါ့နော်ဒါတော့ကျွန်တော်ကိုယ်တိုင်လည်းဒီ mobile application developer ဖြစ်နေတာကြောင့်ပေါ့နော်ဟုတ်အဲ့တော့နောက်တစ်ခုကဒီ React Native နဲ့ပတ်သက်ပြီးတော့ဒီကျွန်တော်တို့လေ့လာသွားတဲ့သူတွေအနေနဲ့ခုနပြောသလိုပေါ့ switching လုပ်လို့ရတာတည်ကြတယ်ဒီအောင်လေ့လာတာမမှားဘူးဆိုတော့တည်ကြပါဘူးနောက်တစ်ခုမေးချင်တာအလုတ်ကင်ခွင်လန်းအဲ့ဒါနဲ့ပတ်သက်ရင်ရောဘယ်လိုအခြေအနေတွေရှိတယ်လို့ထင်လဲအခုနောက်ပိုင်းဆိုလို့ရှိရင် VM မနော် VM နဲ့ VM native နဲ့ကပူးနေတယ်လို့ပဲဆရာတချို့အလုတ်ကင်ခွင်လန်းဆိုဟိုဥပမာပေါ့အချမ်းကြောင်းတက်ခဲ့နိုင်ငံမှာဆိုလို့ရှိရင်လည်းသူတို့ဘက်မှာဆိုလို့ရှိရင်လည်းခေါ်ကြရဲ့ဆရာဟို iOS Android နဲ့အပြင်သူတို့ VM native ကိုပါချုပ်တော်တော်များများကုမ္ပဏီတော်တော်များများတုံးလာကြရဲ့။ဘာလို့အဓိကကိုယ့်ရဲ့ကုမ္ပဏီ site ပေါ့နော်ကုမ္ပဏီ site နဲ့နောက်ပြီးတော့ project ရဲ့ level project scope ကိုပေါ်ပေါ်မူတည်ပြီးတော့ကောင်းတယ်ဆရာ။ဘာလို့ဆိုတော့တွေ့တာများတယ်ဆရာ။ React Native ကိုလည်းတုံးကြရဲ့။ React Native ကအဲ့လောက်နီးနီးပေါ့နော်ဟုတ်တုံးကြရဲ့ဆရာ။နောက်တစ်ခုကကျွန်တော်အမြင်ပြောရရင် React Native တမား React လည်းတည်ပြီးသားဖြစ်နေတဲ့ပုံစံမျိုးတော့ရှိမှတင်တယ်။အဲ့တော့အဲ့ React ဟုတ်အဲ့ React framework ကြီးကလည်းအကြီးကြီးအဲ့ကောင်ပို့ပြီး react native နဲ့ react နဲ့ရှင်မယ်ဆိုရင် react ကတော့လောက်ကန်ခွန်းလမ်းပို့ကြည့်မယ်ဆင်တယ်ဟုတ်ပြီဆရာ react ကပို့များရယ်ဘာလို့လဲဆိုတော့ react ကကြတော့အကုန်လုံးကတော်တော်များများ framework တည်တံသွားလို့ရှိရင်လည်းတော်တော်များများ
အခွင့်အလမ်းငါရှိရယ် front end ဘိုင်းပေါ့နော်ဟုတ် front end developer front end engineer ဘိုင်းမှာဆိုလို့ရှိရင်လည်းအခွင့်အရေးက react ညာတယ်ဘာလို့လဲဆိုတော့သုံးတာက react ပုံများသလိုပဲဟုတ်ဟုတ်ဟုတ်ကျွန်တော်ကတော့ Laravel ဘက်ကဆိုတော့ကျွန်တော်ကတော့ Vue JS ကိုပို့ပြီးတော့ဟိုဟာအသုံးများတာပေါ့နော်တင်ပေးလို့ရှိရင်လည်းအဲ့ကောင်ကကြောက်တင်ရလွယ်တာပေါ့အဲ့တော့ဟုတ်ကဲ့ဆရာအဲ့ Vue JS နဲ့ react နဲ့ဆိုရင်ရောဟိုဘယ်ဟာပို့ပြီးတော့ဟိုဟာအသုံးများမှာထင်တယ်အဲအခုနောက်ပိုင်း view လဲတုံးကြရကြဘာလို့လဲဆိုတော့ view ကဟိုနားလေရလွယ်ပြီးတော့သင်ရတာပုံညံတယ်လို့ထင်တယ်အဲ့ဒါလဲ view တုံးမှုရဲ့ view တုံးမှုတဲ့ခါမှာလုံးဝတာပေါ့နော်ချုပ်တငယ်ချင်းတွေက back end developer တွေပေါ့နော် back end developer တွေက view ကပို့ပြီးတော့နေလာလို့ပို့ပြီးအဆင်ပြေရပေါ့နော်အဓိကအဲ့တော့ကြာ react ကလာပြီးသားဆိုတော့ react နဲ့ view နဲ့က react ကို inspire ယူထားတဲ့ပုံစံမျိုးဆိုတော့တိတ်ပြီးတော့မထူးခြားနားလည်ဆိုပေမဲ့ဒါပေမဲ့လုံးဝ react ကိုမသိရနေကြတော့ view ကအရန်ကိုလွယ်တယ်ပေါ့နော်ဒီ javascript တည်တယ်တည်ပြီးလို့ရှင်ဒီ view နဲ့ view ကဘယ်လိုခေါ်လဲ view ကအရန်ကို view သူ့ usability ကပို့ပြီး user friendly ပို့ဖြစ်ပြီးတော့ ease of use ပို့ဖြစ်တယ်လို့ထင်ကြတယ်ဒါပေမဲ့အဲအရန်ရှင်ပြီးတော့လေ့လာလို့ရှင်လည်းဟုတ်တယ်ဆရာ view ကပို့ပြီး ease of use ပို့ဖြစ်တယ်ဒါပေမဲ့ popularity ရနေဆိုရင်တော့အခုပေါ့နော်အခုအရန်လောက်ခဲ့ company တွေပိုင်းမှာဆိုလို့ရှင်လည်းလက်မှာပေါ့နော်အရန်လောက်တဲ့ကုံတွေလက်မှာဆိုလို့ရှိရင်လည်း react သုံးတယ်ဒါပေမဲ့အရန်ညံ့ညံ့ဆန်ဆန်သုံးနေတဲ့ခါမျိုးတွေဆိုလို့ရှိရင်လည်း framework ကချိန်ရတဲ့အခါရှိရဲ့ project ရဲ့ timeline နဲ့ဆိုတော့အဲ့လိုချိန်မျိုးတွေဆိုတော့ view သုံးတယ်ဒါပေမဲ့ career opportunity က view လည်းသုံးကြရဲ့ဆရာအခုနောက်ပိုင်းက view ကိုလည်း supporting ပို့ဖြစ်ကြရဲ့ဟုတ်အဲ့တော့အာကျွန်တော်တို့ဒီလောက်ဆိုရင်တော့ react ကဘာလဲအဲအဲ့တော့ react native ကဘာလဲနောက်တစ်ခါကျန်တဲ့ဆက်ဆက်ပတ်သက်မှုတွေနဲ့ပတ်သက်ပြီးတော့အတိုင်းအတာတစ်ခုထိအဲတည်သွားကြမယ်လို့ထင်ပါတယ်။ဟုတ်အဲ့တော့ဟိုကျွန်တော်တို့ဖြည့်ဆက်ပြီးတော့ပြောချင်တာရှိလို့ရှင်ဟုတ်ပြောပြပါအောင်ဟုတ်။ဟုတ်ကဲ့အခုမှနော်ဒီ React နဲ့ React Native နဲ့ပေါ့နော်ဘယ် framework နဲ့ language ကိုလဲဆိုလေ့လာလာပေါ့နော်။ဟုတ်စာဖတ်ပါပေါ့နော်။အဓိကကဒီ JavaScript ပဲဖြစ်ဒီ documentation တွေကဟိုအလားတက်ပေးကြတာမဟုတ်ဘူးပေါ့နော်။တချို့ documentation တွေကဖတ်လို့ရှင်နားမလဲပြင်မဲ့ပေါ့เนาะနောက်ပိုင်းကို user ရှိလို့ကို apply လုပ်တဲ့နေရာမှာတကယ်အသုံးဝင်တဲ့အခါရရှိရပေါ့နောက်တစ်ခုကကြတော့ဟို comfort zone လမ်းမှာပဲနေမနေကြပါနဲ့ပေါ့တချို့ပေါ့เนาะဟို personal အချမ်း personal view ရဆိုလို့ရှင်ပေါ့အချမ်းဆိုလို့ရှင်လဲဒီတနေရာမှာရက်သွားပြီဆိုလို့ရှင်ကိုယ်ဆိုင်နေရာမှာဒီတစ်ခု꿰 level တစ်ခု certified ဖြစ်သွားပြီဆိုလို့ရှင်ထပ်ပြီးလေ့လာပေါ့เนาะလေ့လာကြရရမကုံပေါ့တော့အခုချိန်ကြီးလည်းအချမ်းတို့လည်းဒေလာနေတော့မယ်ကိုကိုကိုလည်းအခုချိန်ကြီးအနေရမှာမဟုတ်တနေရဒိုနေသေးတယ်ဆိုတော့လူတိုင်းကကိုအတာချက်အားနေချက်ဆိုတော့ရှိသေးတာဆိုတော့တချို့ကိစ္စတချို့နေရာတွေမှာကျုပ်လိုက်ပြီးချုပ်ဖိန်သွားတယ်မှာကိုကမလုံနိုင်ဘူးဆိုတော့မရှိဘူးဆိုတော့မလုံကိုလုံနိုင်တဲ့အရာတွေဆိုတော့များတယ်ပေါ့နော်တကယ်ကကိုမှာ hidden ability ဆိုတော့လူတိုင်းပါရှိကြရပေါ့အဲ့တော့မကြောက်သွားပါနဲ့ပေါ့နော်ဒီအစမှာခတ်ပင်တဲ့အရာတိုင်းအစမှာတော့ခတ်ကြရပေါ့နော်ခတ်ပင်တဲ့နောက်ပိုင်းကိုနဲ့ family ဖြစ်လာတဲ့အချိန်မှာအတိုင်းအတာလေးပဲတစ်ခုထိညံ့ညံ့သွားနိုင်တယ်ပေါ့နောက်တစ်ခုကတော့စိတ်မလောကြပါနဲ့ပေါ့နော်အချိန်ဘယ်ပညာရက်ကုန်မဆိုလေ့လာလားအချိန်တိုင်းတာတစ်ခုကတော့ဒီပေးရတယ်ပေါ့နော်အဲ့တော့ဟိုခဏပဲလုပ်ပြီးတော့ရက်ထားလိုက်တယ်ဆိုတဲ့ဟာမျိုးတွေကတကယ်ကြာလို့ရှိရင်ကကိုယ့်ရဲ့အချိန်ကို waste ဖြစ်တယ်ရတယ်အတူတူအဲ့တော့အချိန်တိုင်းတာတစ်ခုတည်းပေးပါစိတ်ရှိပါလေ့လာပါစာဖတ်မြင်ကြပါနဲ့လို့ဟုတ်ဟုတ်ဟုတ်နောက်တစ်ခုကပေါ့ကျွန်တော်ကိုယ်တိုင်လည်းအာသမီးတွေပွေးထားတာပေါ့နော်အဲသူ့ကိုလည်းကျွန်တော်ငငယ်တဲ့အဲ programming တွေပိုင်းနဲ့ပတ်သက်ပြီးလို့လည်းမိတ်ဆက်ပေးထားတာရှိတယ်ကျွန်တော် ID fee မှာပေါ့နော်အာကျွန်တော်တို့ဒီ main ကလေးတွေကဒီကုတ်ရေးတာနဲ့ပတ်သက်နည်းနည်းအနှဲတယ်အဲ့ဒါမသိနှဲတယ်ပေါ့နော်ကျွန်တော်တပည့်တွေထဲမှာအဲ့လိုမျိုးတချို့ဟိုပါပေါ့နော်ကျွန်တော် project adder ထဲမှာကျွန်တော်မှတ်ရရှိနေတဲ့ project ရှိတယ်အဲ့မိန်းကလေး၃ယောက်ရေးတာအရင်တက်ရတာပဲလုံးဝအမှားရင်းမရှိဘူးဒါပေမဲ့ပြောရရင်ဗျာဟိုယောက်ျားလေးတွေအပ်တဲ့ project တွေနဲ့ရှင်ကြည့်မယ်ဆိုတော့သူတို့အနေနေတာပေါ့အဲ့ဒါကိုဘာကြောင့်လို့ထင်လဲအတိအကျအဲ့ချင်ပေါ်လာတဲ့မိန်းကလေးဆိုတော့မိန်းကလေးကဟိုဘောနော်တနေရမှာထက်သွားပြီဆိုရင်ကကို့ကိုအရင်ဘယ်လိုလဲအသုံးမချအောင်လို့ခံစားလိုက်တာများတယ်ပေါ့နော်အဲ့တော့ကြတော့ထက်သွားရပရိုဂရမ်ကြီးကတော့အမြဲတမ်းပြဿနာရင်းနဲ့တွေ့နေရတာပေါ့နော်ပြဿနာရင်းနဲ့အမြဲတမ်းဖြေရှင်းနေရတာဆိုတော့
တခါတလေဒီနီလန်းနဲ့မဖြေရှင်းနိုင်တော့နောက်နီလန်းရှိတယ်ဆိုတာကိုဟိုများသောအဖြစ်ဆိုရင်မတွေးမိတတ်ကြဘူးပေါ့နော်အဲအဲကိုပိုင်အနေနဲ့ဆိုလို့ရှင်လည်းအဲ့လိုပဲအဲ့လိုလေးလာနေရလေးလာနေရအချိန်မှာပထမဆုံးဆက်လာခြင်းလေးလာရအချိန်မှာအရန်စိတ်ကအတက်အကျအရန်မြန်တယ်ပေါ့နော်အဲ့တော့ကြကိုယ့်ရဲ့ကိုလောက်ခိုင်းတဲ့အတိုင်းအတာတစ်ခုထီကိုမရောက်တော့ဘူးပေါ့နော်အဓိကကပြီးတော့နောက်တစ်ခုကကြတော့အဲ့လိုဟိုသူများပြောတာတွေကိုအာယုံမထားကြနဲ့ပေါ့နော်အာယုံထားနေဆိုတာတချို့ programming IT field မှာအများသောအဖြစ်အရောက်ကြလေးတွေအများများပေါ့နော်ရောက်ကြလေးတွေများရဲ့နောက် main clay programmer ဆိုတာရှားတယ်ပေါ့ဒါပေမဲ့အဓိကဒူတိုင်းက right to do ရှိရဲ့ဒီအုံနောက်ပဲသူတို့လည်းပိုင်ဆိုင်တာသူတို့အသာကျဲအနေချက်ကလူတိုင်းမှာရှိသားဆိုတော့တနေရာမှာပိုထူးချွန်တဲ့နေရာဆိုတာရှိပြီးသားပဲပေါ့နော်ဟိုအများသောပြန်ဒီမှာဆိုလို့ရှိရင် back end ဆိုရင် main client မှာလောက်ရတာမျိုးဟိုယောက်ျားလေးမှာလောက်ရတာမျိုးမရှိဘူး front end ဆိုရင် main client မှာတော်တယ်ယောက်ျားလေးမှာတော်တယ်အဓိကပိုလေးလာတဲ့သူကတောက်နိုင်လာတာပဲအဲ့တော့ဟိုဒီ main client ယောက်ျားလေးအဆွဲရတော့မရှိတာပို့ပြီးတော့အဆင်ပြေလို့ထင်နေစရာ main client ကအဓိကစိတ်ခံစားချက်ထည့်ရများရပေါ့နော်အဲ့တော့စိတ်ခံစားချက်ကတော့မထည့်ပဲထားတာပို့ပြီးတော့အဆင်ပြေတယ်ဟုတ်ဟုတ်ဟုတ်အာဟုတ်ကဲ့ကျေးဇူးတင်ပါတယ်ဗျဟုတ်ကျွန်တော်ဒီလောက်ဆိုရင်လည်းပြည့်စုံသွားပြီထင်ပါတယ်ဗျဟုတ်ဟုတ်ဟုတ်ပါ